မကွေးမြို့မှာဇွန်လ14ရက်နေ့ကဖြစ်ခဲ့တဲ့ရက်ကွက်အတွင်းစကားများရန်ဖြစ်မှုကိုဖြန့်ဖြေးရမှာတနက်ကင်ဆောင်နဲ့အထိဖြစ်ခဲ့ရတဲ့ရဲအရာရှိတဦးနဲ့တခြားအဆင့်6ဦးကိုရဲစည်းကမ်းထိန်းသိမ်းဥပဒေနဲ့အရေးယူတော့မှာဖြစ်ပါတယ်။မကွေးမြို့အောင်ရံသာရက်ကွက်ပြည်သူရာလမ်းဘော်ကရွှေလာမင်းထမင်းဆိုင်နဲ့ချိုမင်းအောင်ထမင်းဆိုင်ရှိမှာဇွန်လ14ရက်နေ့ညတနင်္ဂနွေခန့်ကရဲသားအချို့စကားများရန်ဖြစ်နေပြီးဓာတ်ကင်အော်ဟစ်ဆဲဆိုနေတာတွေကိုရဲတပ်ဖွဲ့ဝင်တွေကဝင်ရောက်ထိန်းသိမ်းရကနေအခုလိုဖြစ်ပွားခဲ့တာလို့နေမြေကရဲတပ်ဖွဲ့ကဆိုပါတယ်မြန်မာနိုင်ငံကရရှိထားတဲ့စားတောက်ဆိုင်တစ်ခုအတွင်းက CCTV မှတ်တမ်းတွေရအဲ့ဒီဖြစ်စဉ်မှာအရဲဝင်ရဲဝင်တန်းတို့ကတနက်ကင်ဆောင်ပြီးကျိမ်းပေါက်လာရဲဝင်တန်းတချို့လိုယူဆရတဲ့အရဲဝင်တဲ့လူအချို့ကအရဲသားအချို့ကိုကြမွေးဒုတ်တန်နဲ့ရိုက်နှက်တာတွန်းထိုးတာတွေပြုလုပ်ခဲ့တာကိုတွေ့ရပါတယ်မကွေးမြို့မှာစကန်မှုဒူရဲမှုဝင်းနိုင်ကတော့တမိရောက်ဖခြင်းစကားများရန်ဖြစ်နေတာကိုဝင်ရောက်ဖြန့်ဖြေးရာကနေရဲတွေကိုဒုတ်ထားကင်ဆောင်ပြီးစိန်ခေါ်ဆဲဆိုတာကြောင့်ဖြစ်ရှင်းခဲ့တာဖြစ်ပြီးဒေါက်တာကင်ဆောင်ရန်ကားတာကိုလူမွေးရေးရငှက်ွက်ပြီးအရေးယူမှုတစုံတရာမပြုလုပ်ခဲ့ဘူးလို့မြန်မာနိုင်ငံကပြောပါတယ်။အကင်ထွက်လာရင်ထွက်လာပြီးတော့ထပ်ပြီးတော့ဒိန်ခေါ်ဆဲတော့ကျွန်တော်တို့ကတွားတားပြီးတာ။အားတဲ့ဥစ္စာကိုအဲ့ဒါမှဟိုဟာပေါ့ဟိုပြန်လာပြီးခုခံလို့ဒါကင်ပြီးရမ်းနေတဲ့ဥစ္စာတွေအဲ CCTV မှာမပါဘူးဗျ။ CCTV မှတ်တမ်းတွေထဲမှာတော့ရဲတပ်ဖက်ကပြောတဲ့ဒါကင်ထားသူကိုမတွေ့ရပဲအရဲသားလူငယ်တဦးနဲ့တနက်ကင်ဆောင်ထားတဲ့ရဲအရာရှိတို့ခုံးကြီးခုံးငယ်စကားများနေတဲ့ပုံရိပ်သာပါဝင်ခဲ့ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတိုင်ကြားသူနေရာမှာမတ်ဆူဆူအေးမနှွနှွဖြိုးဆိုသူတွေကနိုင်ငံတော်သမ္မတနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ပြည်ထောင်စုဝန်ကြီးမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်မကွေတိုင်းဒေသကြီးဝန်ကြီးချုပ်မြန်မာနိုင်ငံလူ့ခွင့်ရေးကော်မရှင်တို့ကိုလိမ့်မှုပြီးပေးပို့ထားတဲ့စာတစောင်ကိုမြန်မာနိုင်ငံကရရှိထားပါတယ်။ဒါပေမဲ့ရရှိထားတဲ့စာရွက်တွေထဲမှာဒီဖြစ်စဉ်နဲ့ပတ်သက်တဲ့စာမျက်နှာတွေတော့မပါဝင်ခဲ့ပါဘူး။တိုင်ကြားစာမှာပါဝင်တဲ့မနှွနှွဖြိုးရဲ့နာမည်နဲ့ရှင်တွဲဖော်ပြထားတဲ့ဖုန်းနံပါတ်ကိုအချိန်ချင်းဆက်သွယ်ပေမဲ့လက်ခံဖြေချမှုတော့မရှိခဲ့ပါဘူး။မဆူဆူရဲ့တယ်လီဖုန်းတို့တိုင်ကြားစာမှာဖော်ပြထားတဲ့နံပါတ်ကိုဆက်သွယ်တဲ့အခါမှာတော့လက်ခံဖြေချခဲ့ပေမဲ့ဘယ်သူဘဝဖြစ်ကြောင်းကိုအတည်ပြုဖို့စ조사ခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူးဖြစ်စဉ်နဲ့ပတ်သက်ပြီးမနေ့ကသတင်းဖော်ပြခဲ့တဲ့ Red New Agency ထံမနှွတ်နှဖြိုးဆိုသူဖြစ်ကြခဲ့တဲ့ရုပ်သံဖိုင်မှာတော့တငယ်ချင်းအချင်းချင်းစားနောက်နေချိန်မှာလူ၁၀ယောက်လောက်ကပြေးဝင်လာပြီးစားသောက်ဆိုင်အတွင်းကလူတွေကိုရိုက်ကြောင်းရိုက်နေတဲ့အကြောင်းရင်းကိုမသိရကြောင်းပါဝင်ခဲ့ပါတယ်အဲ့ကလေးကိုမင်းဘာဖြစ်ချင်တော့နင်တို့အကုန်လုံးတက်ပလိုက်မယ်ဆိုတော့အဲရဲကတနက်ထုတ်ပြကျမတို့ချိန်တယ်ပေါ့နော်ကျမတို့ကကြီးသားထွက်มาကြတော့ကြောက်လို့ကျမတို့ကမပြူရဲဘူးဒါအပြင်သူတို့ကိုဝင်ရောက်ချက်နဲ့ခဲ့တဲ့ရဲတပ်ဖွဲ့ဝင်တွေကတခြားနယ်မြေကဖြစ်ကြောင်းအမှုဖွင့်မှထားပဲအထက်လူကြီးတွေစီကိုစာနဲ့ CCTV မှတ်တမ်းပေးပို့ထားတယ်လို့သူကအင်တာဗျူးမှာဖြေဆိုထားပါတယ်ဒူရဲမှုဝင်းနိုင်ကတော့ဓာတ်ကင်တဲ့သူတွေကိုခြောက်လန့်ဖို့တနက်သုံးခဲ့တာဖြစ်ပြီးနယ်မြေကျုံလွန်ထင်းသိမ်းခဲ့တာမျိုးမဟုတ်ပဲအခင်းဖြစ်နေရနေရပဝင်းရှင်ကလူစိုက်မှုတွေပေါ်များတက်တာကြောင့်လုံခြုံရေးလုပ်ငန်းကိုတွားရောက်ကူညီဆောင်ရွက်ပေးနေတာဖြစ်တယ်လို့လည်းပြောခဲ့ပါဗျာ။ဟိုကျွန်တော်ရှိရနေရင်းကောင်းဆောင်ကသူကအဲ့ဒီအချိန်မှာဒီတနက်ထဲတဲ့ကပတ်ပါမသွားဘူး။အိပ်ပါမသွားတော့သူကအဲ့ဒီတနက်ကိုသူကကိုကောင်းလေးဓာတ်ကင်ထားတယ်။ဘုရားလည်းတနက်ကင်ထားအောင်ပါဘော။ဟိုကခုတ်လိုက်ရင်ကိုဘက်ကဟုတ်တယ်မလား။ဒါလည်းစကားပြောတာလက်ကသူကရမ်းရမ်းပြီးသူကပြောတတ်တာ။နှက်ကဘယ်ဘက်ကကင်ပြီးဟိုကအဲ့ဒါပါ။သူတို့အချိန်ကလည်းမဟုတ်ပါဘူးဗျာ။ဟိုကလည်းရှင်းမွေးတစ်ပစ္စည်းလေးပါ။ကားဖုံထုတ်တဲ့ဥစ္စာလေးပါ။ဟိုကပေါ့ကျွန်တော်တို့ရဲတပ်ဖွဲ့ဝင်တွေကရဲလုံထုံလုံးကြီးနဲ့မညီတော့ဗျာ။ကျွန်တော်တို့ဒါဟိုဥတွေလုံထုံလုံးနဲ့ညီမဆောင်ရတဲ့အတွက်ပေါ့ကျွန်တော်တို့ဒါရဲစီကန်တင်းလေးဥတွေကတော့အေးအေးပါပါနော်အဲ့ဒါတော့လုံထုံထားပါတယ်နော်အေးအေးဖို့လည်းပဲအေးအေးယူမဲ့အသေးစိတ်အခြေအနေကိုတော့ဒီကနေ့ညနေ၄နာရီခွဲတိမြန်မာနိုင်ငံကမေးမြန်းနေပေမဲ့လည်းမသိရှိရသေးပါဘူး